มิงลาบาปรีเดจิโอยนัทท้องเดซคุณิกาทวีชีทากเดอินเดียดราม่าสกากังลิโกเต็นเซอร์ปิตวาลูวารีอีตันแมคครับกับเอาเมียนโจจาร์เรมยันเลปิยาชิฮาวเตียวพิบิเมอคุคามาสินอ์มาตุระซามูจาวชิโอเลปาลูชาลูเมียโดเรตุเตียวพิบารีตุยะตุนาบิโอโซฟิอากาตุยะอันนามาอัชเชอตโตเมมิอาชินีปิโดตุเนเซนลงงันซองตาริโกกุญีปิบารีตัวเรดิโอซีเซนลุ่นเนอเลวเลลูบารีเอดีมาสินอ์ตุกาตุยะบัวโกเปียงเลสิตาเดอันเมียนอคาวมิโอวาระเนกุชินซาติอาโดยะเยจิปงริโกอันเมียนเปียวเลชิบารีตเนมาสินอ์ตุกาตุตงเงชินชินีดิวิราเนราดาโกขอบียูตเนชาสูเดยีเอสเซตตัพเชเชอนุปิญญาโลอเดปิยาเดซาโชมาเลมาทูชินเนจองเปียวไลบารีตัวบัวโกลุลุละละเผ็ดตันยาราโกอลุนเนเตบารีตุมากาตุยะซงเป็ดเช็ดโกเปลี่ยนพั่วตั่วบะโลมาซียงโลเมยาโดยะคามารอเซียวงโกขอปิรอตุยะโกบายบัวตั่วตุยะซงเป็ดเช็ดจองเปียวปะบารีด็อกเตอร์นีวาซเรตุโก14เนตันตันปิสุกุตาเคเรเซียวงตังเงเชนตะพั่วเอดีลูกาตุสิยောက်ลาแค่ปิรอตุโกฮันทาพอลุบารีดาใบเมอีตันกะรอตุยะเลช้องลีโกราตุเมียอกุญีมาปาเวเนหนีลุเมยาเดชินตันนียาเดบัวมามะเนไนด้อเรอะจองเปียวซูบารีตุกาตุยะเซกโกเปลี่ยนผู้งิ้นสุนิเดะอะคามาซะนอเดวีรานากาอีตันเนียอะตั่วตูลุ้จิเดะเล่มัดทูกิซาโกปิลุ้ดอเมซะเซมาปรมาซงจานามุมาซะนอเตียยงกาตุโกคว่แมผุเบะดากาโกโกโกอะซงซีเยมุโกอาเปียยอกนิเดะลุสุไลบารินอกตะนีมาซะนอโซฟียากาตะดิ้นซาอะเทมาเอดีอะจองโกจาปิรอตุมะเนซะซ้อมะมะวีคิเดะอะตั่ววันเนเลยะชีบารินตุมากาไซโกโตเนอะคันเทกะเนถั่วลาเดะคามารอตุกาอุมาซีดีอะมีชีอีตันเรดิโอโชว์ปวยทอลุ้ดูเนตุ่ยเคบารินအုံမာကအီတန်ရဲ့ပရိတ်သတ်အကြီးစားတယောက်ဖြစ်တာကြောင့်သူနဲ့ဘလောက်ပဲပိုက်ဆံကုန်ကြကုန်ကြအလုပ်လုပ်ဖို့အဆင်သင့်ဖြစ်နေတဲ့အကြောင်းဆိုပါရီသူမကအုံမာကိုအီတန်စီခေါ်သွားပြီးတော့အီတန်နဲ့တွေ့တဲ့အခါမှာသူကသူမလုံနေတဲ့အကြောင်းဆိုလျက်ထွက်သွားပြီးပြောလိုက်ပါရီသူကဘဝကိုအဆုံးသတ်ချင်နေတဲ့ကိစ္စကိုလူတွေကဝမ်းနဲ့ကြည်ခွဲစိတ်မကောင်းဖြစ်ကြလျက်တချို့ကလည်းသူကအမြဲအကောင်းမြင်စိတ်ရှိတဲ့အကြောင်းကိုတားပြောနေတတ်တာကြောင့်သူ့ရဲ့ဘဝကိုဒီလိုမျိုးအဆုံးမတတ်သင့်ဘူးလို့ဝေဖန်ကြပါရီသူကအဲ့ဒီထင်းမြင့်ချက်လေးကိုကြားတဲ့အခါမှာတော့ဘယ်သူမှသူ့ကိုနားမလဲကြဘူးလို့ဆိုလျက်စိတ်ဆိုးဒေါရထွက်လျက်ရှိပါရီသူကအမျက်ဒေါရထွက်လျက်စိတ်မတည်မငြိမ်ဖြစ်နေခဲ့တာကြောင့်ဆိုဖီကသူ့ကိုအိတ်ဆေးပေးပြီးအိတ်ဆေးခဲ့ပါရီနောက်တနေ့မနေ့အိမ်ရှိမှာဆိုဖီကအုံမာကိုထပ်ပြီးတွေ့ရပါရီသူကရဲစခန်းကိုလမ်းခေါ်ရောမဲ့အချိန်မှာပဲအုံမာကသူကထုတ်လုပ်သူတယောက်မဟုတ်တဲ့အကြောင်းနဲ့သူကတက်တစ္ဆမျက်လည်းပညာရှင်တယောက်ဖြစ်နေပြီးတော့အီတန်စီကနေနီးစနစ်တွေကိုတင်ယူရှင်တဲ့အကြောင်းဆိုပါရီသူမကစိတ်မပါပဲသူ့ကိုအီတန်စီခေါ်သွားရအုံမာကမမြန်ဆန်ပဲအီတန်ကိုတွေ့ရစရာဖြစ်ပြီးဖို့တိမ်တွင်ပြောဆိုပါရီအီတန်ကသူ့ရဲ့တောင်းဆိုချက်ကိုချက်ချင်းလက်မခံခင်မှာသူ့အားအချစ်နဲ့မျက်လဲမှာဘာကိုရွေးမလဲလို့မေးလိုက်ပါရီသူကအုံမဟာအချစ်ကိုရွေးလိုက်ပြီးတော့အဲ့ဒီအရာကမျက်လက်ထပ်ပို့ပြီးတော့အရေးကြီးတယ်လို့ယူဆတဲ့သူ့ရဲ့ရွေးချယ်မှုကိုအထင်ကြီးသွားစေခဲ့ပါရီအီတန်ကအုံမဆရာဖြစ်ဖို့တဘောတူလျက်သူ့စီကလက်ကွက်တွေကိုတခြားဘဒုကိုမှထပ်ပြီးတော့မဖြန့်ဖို့ကတိတောင်းဆိုကအီတန်ကသူ့ရဲ့လိုအပ်နည်းစနစ်တွေအကုန်ပါတဲ့ဇုတ်တုပ်ကိုပေးလိုက်ပါရီအုံမာကလည်းစိတ်လုံရှားစွာနဲ့စတင်ဖတ်ရှုလေ့လာခဲ့ပါရီအီတန်ကသူ့ရဲ့ပထမဆုံးမျက်လက်ပြတဲ့အချိန်ကိုတတိယပြီးတော့အဲ့ဒီအချိန်တုန်းကလူများစွာဟာသူ့ရဲ့ပြကွက်ကိုကြည့်နေခဲ့ကြတာဖြစ်ပါရီဆိုဖီကအဲ့ဒီကထွက်လာခဲ့ပြီးတော့အုံမာကိုအီတန်အားခ ्यू ဆိုင်ပေးဖို့မှာကြားလိုက်ပါရီအီတန်ကအုံမာကိုခေါ်ပြီးတော့သူ့ရဲ့ကိုနေကိုထားကိုပြောင်းပေးဖို့ဆိုလိုက်ပါရီအုံမာကလည်းအရင်ကဓာမျိုးတကားမှမလုပ်ခဲ့ဘူးတာကြောင့်သူကအီတန်ရဲ့ခန္ဓာကိုယ်ကိုတိရှာမထိန်ချုပ်နိုင်ပဲနဲ့အီတန်ကိုမြေကြီးအပေါ်ပြုတ်ကြအောင်လုပ်တယ်လို့ဖြစ်သွားစေခဲ့ပါရီအင်းအထဲကနေထွက်ခွာရောမဲ့အချိန်မှာဆိုဖီကသူ့အကူအညီလိုအပ်နေတယ်ဆိုတာကိုသိလျက်ရတဲ့အခါမှာတော့ချက်ချင်းသူ့ရဲ့အခန်းအထက်ပြေးသွားပြီးတော့ပြန်မထူပြီးခဲ့ပါရီအုံမာကသူ့ရဲ့အမအတွက်တောင်းပန်ပေမဲ့ဆိုဖီကတော့သူ့ရဲ့တတိမမှုမှုကြောင့်ဖြစ်လာတာကိုဗာရှင်းပြချက်မှနားမထောင်လို့ပါဘူးနောက်တနေ့မှဆိုတော့ဒေဗီယာနာထက်ရောက်လာခဲ့ပြီးတော့အီတန်ကိုယူသနီးရှားကိစ္စအတွက်အတနာခန်စာတင်နိုင်တဲ့အကြောင်းဆိုပါရီအီတန်ကဒီတချိန်လေတရားရုံးကဆုံးဖြတ်ချက်တူပဲဖြစ်လိမ့်မယ်လို့ယုံကြည်နေခဲ့ပေမဲ့ဒေဗီယာနာကသူ့ကိုရေဒီယိုအတန်လွှင့်အစီအစဉ်ကိုအတုံးပြုပြီးတော့လူတွေတဘောကြလာအောင်စီယုံတင်သွင်းနိုင်တဲ့အကြောင်းဆိုပါရီသူတို့စကားပြောနေတာကိုမြင်ပြီးတော့အီတန်ရဲ့ဆုံးဖြတ်ချက်ကိုလက်မခံတဲ့ဆိုဖီယာရောက်လာခဲ့ကဒေဗီယာနာနဲ့စကားအခြေတင်ဖြစ်ကြပါရီဒါပေမဲ့ဒေဗီယာနာကသူဟာအီတန်နဲ့14နှစ်အထိနေခဲ့ရတာဖြစ်ပြီးတော့တငယ်ချင်းတစ်ဖွဲ့ရင်းနှီးတာကြောင့်အီတန်ရဲ့စိတ်ကိုနားလည်တဲ့အကြောင်းဆိုလဲပါရီသူမကသူ့ရဲ့ဝေဒနာတွေကိုပျောက်ကင်းစေဖို့အတွက်သူဖြစ်ချင်တာကိုထောက်ပံ့နေအောင်မယ်လို့ဆိုပါရီနောက်တနေ့မှဆိုတော့အိုမာကဆိုဖီအားသူမရဲ့မိသားစုအကြောင်းမေးပြီးတော့သူမကိုအီတန်နဲ့အချိန်ကုန်မဲ့အစားမိဘတွေကိုအချိန်ပေးဖို့အကြံပြုလိုက်ပါရီသူမကိုထွက်သွားဖို့တိုက်တွန်းပြရနောက်သူကအီတန်ခန်းစီသွားလျက်သူ့ကိုနေလေစာစီစဉ်ပေးပါရီအီတန်ကသူဟာမပြေလဲတဲ့မိသားစုကပေါက်ဖွားလာတဲ့သူဖြစ်ပြီးတော့သူ့ရဲ့အဖေတီးပြီးရနောက်မှာငွေကြေးကျက်တီးမှုတွေကိုအတော်ကလေးရင်ဆိုင်ခဲ့ရတဲ့အကြောင်းဆိုပါရီသူတို့ကိုတင်းတင်းတဲတဲထားနိုင်ဖို့အတွက်အမေဖြစ်သူကပြည်တွင်းကဘာတစ်ခုမှအဆိုတော်ဝင်လုပ်ခဲ့ရပါရီအယယာပြန်လဲပြည်လဲလာခဲ့ပြီးတော့သူကလည်းပိုက်ဆံအတော်များများတုံးလာနိုင်တဲ့အခါမှာတော့ပရိတ်သတ်တို့ကသူမကိုပြဿနာရှာအပြစ်ဖွဲ့လာကြတာကြောင့်အခြေအနေပြန်ပြီးတော့အဆင်မပြေရပြန်ပါရီ
ตนี้ตุมาเองก็งูบีเปียลาได้ใช่ไหมอีตามกะตุยอาเมเปียชวนตัวเอาเมล็ดตะโชกูเปียไลบีดอเอดีเอียกะตุยอาปารมาส่งจริงเปียกแควเพี้ยแค่ปีเอดีกันดิซากะเอดีปิญญาเนี่ยอัตแต้มวยผัวตัวส่งเพี้ยแค่ระเพียบารีอุมาฮาตุสีกะปิญญาตินยูนิโดมารอตัวตะเบพีเนี่ยบาเล็กแควกูมามันเล่าในมูโลตุยเทงกะสิ่งได้จ้าลาบารีทำไมอีตามกะตุกูจูซาอาโทมูอาพีเนี่ยเล่าเมื่อสุดอเล่าในลาบาลีเมลุอาปีกะนอกจากตุอามีนตัวเขยบิดอโซฟีเนี่ยอีตันโดกะตุกูชิจูจาบารีนอกจากแค่มาสุดอเรดิโออัตแต้มเลือดสีเซมาตุกะตุยาบัวส่งตั้มเมื่อสีเซงกูเปียบีดอลูเรียเจียงยังกูเมบารีอุมากะปรมาสงขอโซตุเพียบิดอสันจิเบะเมโกยุวิเชกะตุสิกะตินจามุเยเนอิทันโกตุกะตุบัวเยญโญปะตุเตยะอะเพมะยุทาตุဖြစ်ပါ रे မမျောလိမနဲ့သူရဲ့ပြိတ္တအာလုံးကစန့်ကျင်ဘက်မှာရက်တီကြပြီးတော့သူရဲ့ဒီဆုံးဖြတ်ချက်တွေကိုဘဒူးကမှမကြိုက်ကြပါဘူး။ဤတန်ကသူထောက်ပြခြင်းတဲ့အချက်ကိုဘဒူးကမှနားမလည်ဘူးလို့ထင်ကစိတ်တူလာပါ रे ။ရက်တွေကလည်းတပြေပြေကုန်ဆုံးလာခဲ့ပြီးတနေ့တော့သူရဲ့လက်ထောက်ဟောင်းအမျိုးသမီးအက်စတေလာကိုခေါ်ဆိုလာခဲ့ပါ रे ။သူမဟာသူနဲ့အတူအလုံးလုံးခဲ့ရတော့ကအန်အောဆရာအတွေ့အကြုံတွေကိုဖွေးဟဝန်ခံရင်းနဲ့သူဟာသူမကိုတခြားတယောက်နဲ့လက်ထပ်ဖို့ပြောကဘယ်တော့မှထပ်မတွေ့ဖြစ်တော့ပေမဲ့သူမကအမြဲတမ်းသူထောက်ပြခြင်းတွေကိုနားလည်တဲ့အကြောင်းပြောဆိုပါရီသူမကပထမဆုံးနဲ့တူထက်တော်တွေ့ရစနကိုထောက်ခံတဲ့ဘက်မှာမဲပေးခဲ့သူဖြစ်ပါရီအီတန်ကသူမနဲ့သူတို့နှစ်ယောက်အလုံးအတူတူလှုပ်ခဲ့ကြတဲ့ပျော်ရှင်စရာအချိန်တွေကိုပြန်လည်မှတ်မိပြန်တော့တညလုံးငိုကြွေးခဲ့ပါရီနောက်တနေ့မနေ့မှာဆိုတော့အုံမအီတန်ဒီဗီရာနေနဲ့ဆိုဖီတော့ကသူ့ရဲ့ကိစ္စကို TV အစီအစဉ်မှာတင်ဆက်နေတာကြားလိုက်ရပါတယ်ဒီဗီရာနေကဒဟာဒီအမှုကိုတရားရုံးစီပြန်တင်သွင်းလို့ကောင်းတဲ့အချိန်ဖြစ်တဲ့အကြောင်းဆိုပါရီသူကတွားဖို့တဘောတူလိုက်တာကြောင့်ဆိုဖီကလည်းသူ့ကိုအစင်တက်ဖြစ်အောင်ကူညီကာသူတို့ကသူ့ကိုကားစီတင်ပေးကြပါရီသူကမတော်တဆမှုဖြစ်ပြီးကတည်းကအိမ်အပြင်ကိုမရောက်ခဲ့တာကြောင့်ကားစီကနေထွက်ရတာကိုနှစ်တက်လျက်လူဝေပျော်ပျော်ရွှင်နေထိုင်နေကြတာကိုကြည်နူးစွာကြည့်ပြီးတစ်ချိန်တည်းမှာပဲသူကသူတို့လိုမျိုးအဲ့ဒီအရာတွေမလုပ်နိုင်တဲ့အတွက်ဝမ်းနဲ့စိတ်နဲ့ကြာရပြန်ပါရီကျန်းနာမှုမှာဆိုတော့ဒေဗီယာနာကဤတက်ရဲ့အခြေအနေကိုတင်ပြခွင့်တောင်းပေမဲ့အပေချခံလျက်နောက်တစ်ချိန်မှာထပ်ပြောကြဖို့ဆိုပါရီဆိုဖီကသူဟာတက်တက်အချိန်ဖြုံးနေတယ်လို့ထင်တာကြောင့်သူ့ကိုစန့်ကျင်ဆန္ဒပြဖို့လုပ်ပေမဲ့ရက်ဆိုင်ခံလိုက်ရပြီးတော့တရားသူကြီးကအမှုကိုထပ်မံပယ်ဖျက်ပြန်ပါရီတရားသူကြီးကသူ့ရဲ့အခြေအနေကိုနားလည်တာကြောင့်အခုကြားနာမှုကိုပယ်ဖျက်ကနောက်ကြားနာမှုကိုသူ့ရဲ့အိမ်မှာလုံဆောင်မယ်လို့အမိန့်ချပါရီကန်းချီစီတခဏခရီးထွက်လာခဲ့ပြီးတော့သူတို့သုံးယောက်အဖွဲ့ဟာတယောက်စီရဲ့ကုမ္ပဏီဝင်မှာအချိန်ကောင်းတွေကုန်ဆုံးခဲ့ကြပါရီနောက်တနေ့မှာတော့အီတန်ရဲ့အမေကတားဖြစ်သူစီတွေ့ဖို့လာခဲ့ကာအီတန်ကသူ့ရဲ့အမေကိုသူ့ရဲ့ဒီလိုပုံစံအားမမြင်စေချင်တာကြောင့်မလာတော့ဖို့ပြောပါရီသူမကတားအတွက်စိတ်မကောင်းဖြစ်ပြီးတော့သူ့ရဲ့အခြေအနေကဘာမှမပြောင်းလဲတော့ဘူးဆိုတာကိုတိပေမဲ့ဖြောင်းပြဖို့ကြိုးစားသေးပါရီနောက်တစ်ခါအိမ်မှာလုပ်တဲ့ကြားနာမှုမှာဆိုတော့ဒီဗီယာနာကသူ့ရဲ့အခြေအနေကိုဘယ်သူမှနည်းနည်းရှိုင်းနားလည်မှာမဟုတ်ဘူးလို့အဆိုတင်သွင်းပါရီသူမကအီတန်ရဲ့ဆရာဝန်မစ္စတာနရက်ကိုအီတန်ရဲ့အခြေအနေအကြောင်းမေးပြီးတော့ဆရာဝန်ကသူ့ရဲ့အခြေအနေဟာကိတ်ဆုံးဖြစ်နေတဲ့အကြောင်းနဲ့ဘယ်လိုမှပြန်လဲကုတလို့မရတော့တဲ့အကြောင်းဆိုပါရီသူ့ရဲ့အသက်ကိုကယ်တင်တဲ့နေရာမှာအားပေးမဲ့အစားနရက်ကလည်းအီတန်ရဲ့ဆုံးဖြတ်ချက်ကိုသာအားပေးပါရီရှင်နေကအုံမာဆိုဖီတို့နဲ့အဲ့ဒီကိစ္စကိုစကားပြောဆိုကြည့်ပြီးရနောက်အီတန်ရဲ့စိတ်အခြေအနေဟာပုံမှန်မဟုတ်တဲ့အကြောင်းတက်တည်ပြလျက်ဒီလိုမျိုးတိတ်ခွင့်မပြုနိုင်တဲ့အကြောင်းဆိုပါရီအီတန်အမေအလဲရောက်တဲ့အခါမှာတော့သူကသူ့သားရဲ့ဆုံးဖြတ်ချက်ကိုအလေးအနက်ထားပြီးဖို့နဲ့သူဟာကိုယ်ပိုင်ဆုံးဖြတ်ချက်အတိုင်းလှုပ်ဆောင်နိုင်တဲ့အကြောင်းပြောဆိုတင်သွင်းပါရီသူမကတရားသူကြီးအားသူ့ရဲ့တားဆန္ဒကိုခွင့်ပြုပေးဖို့လဲတင်တွင်းလျက်သူမကိုယ်တိုင်ပင်သူ့သားခံစားနေရတာပဲကိုပျောက်ကင်းအောင်လှုပ်ပေးစီရှင်တာကြောင့်သူ့သားရဲ့ဆုံးဖြတ်ချက်ကိုကူညီမယ်ဖြစ်တဲ့အကြောင်းဆိုပါရီတရားသူကြီးကအီတန်ကိုတခခုပြောရှင်တည်တလားလို့မေးလိုက်တဲ့အခါမှာတော့သူကအုံမာကိုတစ်သားတစ်သားတခုယူလာစေကရှင်းနေအားအဲ့ဒီတစ်သားအထဲမှာစက္ကန့်60လောက်နေပြီးဖို့တောင်းဆိုပါရီအီတန်ကသူတို့ကိုသူ့အားထွက်သွားခွင့်ပြုဖို့အတွက်မြန်မြန်စတင်ပြောဆိုလျက်ဒါဟာသူအခုခံစားနေရတယ်လို့ဖြစ်ပြီးသူ့အနေနဲ့စိတ်စင်တာအတိုင်းဘာမှလုပ်ခွင့်မရတာမိမောင်ထိုးပြသလိုက်ပြီးတော့အားလုံးကလည်းတိတ်ဆိတ်သွားကြပါရီမိုးရီရွာတဲ့ညတညမှဆိုတော့သူ့ရဲ့မျက်နှာအပေါ်မှာမိုးရီဆက်တွေကလည်းကျလာပါရီသူကတေးရအကူကြီးလမ်းခေါ်ပြီးမဲ့အုံမာရောသူ့ရဲ့အမေပါတယောက်မှသူ့ရဲ့အတန်းကိုမကြားတာကြောင့်ဘယ်သူမှသူ့စီမလာပါဘူးနောက်တနေ့မနေ့ဆိုဖီလာကြည့်လျက်အီတန်တယောက်တညလုံးအခုလိုဖြတ်တန်းခဲ့ရတာကိုမြင်ပြီးထိတ်လန့်တွားခဲ့ပါရီအီတန်နည်းနည်းပြန်တက်တာလာတဲ့အခါမှာတော့အုံမကိုသူ့ရဲ့အမေအားခေါ်စေပြီးတော့မနေ့စာအတူစားဖို့ပြင်ပါရီဒါပေမဲ့အုံမကတော့သူ့ရဲ့အမေဖြစ်သူကိုအခန်းထဲတည်ဆုံးနေတာတွေ့လျက်ရပါရီသူမရဲ့စာပနာအခန်းနားမှာဆိုတော့အီတန်ကသူ့အမေဘာမှစုံနေကြတဲ့ချင်းကိုဆိုလျက်သူမအားကာရဝပေးကဂျန်နဲ့သူတွေကငိုကြွေးခဲ့ပါရီနောက်တစ်ချိန်သူ့ရဲ့ရေဒီယိုအတန်လွင့်အစီအစဉ်မှာဆိုတော့သူ့ရဲ့အခင်ဆုံးတငယ်ချင်းဟောင်းမျက်လက်ပြရရှင်ရာစာစတိစီကနေဖုန်းကိုလက်ခံရရှိခဲ့ပါရီရာစာကသူ့ကိုတောင်းပန်ပေမဲ့အခုအချိန်မှာအရင်မကြည့်တော့တဲ့အကြောင်းနဲ့သူအီတန်ကိုတစ္ဆာဖောက်ခဲ့ကြတဲ့ကအဲ့ဒီညကမတော်တဆမှုမှာတိတ်ဆုံးတွားခဲ့ပြီဖြစ်တယ်လို့ပြောလိုက်ပါရီအဲ့ဒီတုန်းကအီတန်ရဲ့မျက်လက်ပြပွဲကိုတစုံတယောက်ကိုစင်ကားပြီးသူ့ကိုမြေကြီးအပေါ်ပြုတ်ကြအောင်လှောက်ခိုင်းခဲ့တဲ့သူကရာစာဖြစ်တဲ့အကြောင်းသူဝန်ခံပါရီ
ยาสากะตูติสะพอกขึ้นได้ด้วยนองตายาลาไปเมอะคูดออลุงคนนอกจาตวาเคบาวินอกตะนี้มาอุมากะตุยะปรมาสงเมเลปะกั่วด้วยเพียงสิงกาอีตัมอาตุเสียผิดไปได้ด้วยเจซูตินในอาจารย์เปียวบาริตูกะตะกุกุกวนคันพ่อลุบไปเมอีตันกะตุโกตูหายาสาเยตามันติปิตาဖြစ်ပါริอุมากะรอตุยะสိတ်ตบอทาจีมุโกลีซะเลยะตุยะนอกสงปะกั่วโกปะตาปีนุเสถั่วขวาเคบาริโซฟีเอคิมงก็เลยโซฟีก็ตุ๊ถะอีตั้งโกปูอุซาปี้ได้ด้วยสกาอัจฉิเต็มဖြစ်จาบาริตุมะเนี่ยสกาเมียยันဖြစ်กายันเนี่ยเลยอ่ะตุมะโกซွဲขอตั๋วไปเมอีตันก็ตุมะโกเบลูมาไม่กุญญีနိုင်เคบาวด็อกเตอร์นายาก็เลยถ่ายออกลาเคไปတော့ตุ๊ยะอัจฉิเนี่ยก็ปูปูซูลาเคราจองซี้ยงปู้ฉินเนี่ยจองสุบาริตูโซฟีอาจองใส่ปูนี่เด้โหลပြောได้คําတော့ด็อกเตอร์นาตราก็ตุมะซีก็เนี่ยฟ้องเสร็จตวยโหลยาชิเนี่ยจองเนี่ยตุมะโกใส่หมอปูเบเปลี่ยนลามาဖြစ်เนี่ยจองสุในบารินอกตะนี้มาสนอลูไบก็ตุ๊ยะနိုင်ငံแต่ตั้นตะชอกลงมาปรมาสงยูแทมเนชาဖြစ်สินเนี่ยဆက်ဆက်ပြီးတော့อีตั้นอปอใส่ဝင်ษาနေจาไปเมกรรมกองสอเบเตียยงก็ตุโกดีปုံซันไตဆက်လက်อัตเช่นสิบาริโซฟีကတရားသူကြီးနဲ့အမိန့်ချတာကိုကြားနာပြီးအောင်သူ့ကိုနှစ်သိမ့်ပေးဖို့ရောက်လာခဲ့ပြီးသူမအာခင်မုန်းဖြစ်သူအနိုင်ကျင့်နှိမ့်ဆက်မှုအတွက်စိတ်ပူနေခဲ့ကြောင်းဆိုလဲပါတယ်။သူမကဤတန့်ကိုကူညီဖို့အမြဲအသင့်ဖြစ်နေမှာဖြစ်တဲ့အကြောင်းဆိုပေမဲ့ပြန်တော့ပြင်ရမှာဖြစ်ပါတယ်။သူကသူမကိုတားဖို့လောက်ကထောင်ထဲသွားနိုင်တဲ့အကြောင်းပြောဆိုပေမဲ့သူမကသူ့အပေါ်ချစ်မိနေတာကြောင့်သူအတွက်ဆိုရင်တော့ဘလောက်ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်လှုပ်ဖို့အတင့်ဖြစ်နေကြအောင်ဆိုလိုက်ပါလေ။သူမထွက်မတွားခင်မှာသူကသူမရဲ့ဆန္ဒလေးကိုလူလောကကြီးကထွက်မတွားခင်ဖြည့်ဆည်းပေးရှင်တာကြောင့်သူမကိုသူနဲ့လက်ထပ်ဖို့မေးလိုက်ပါလေ။အဲ့ဒီနောက်သူရဲ့နှုတ်ဆက်ပွဲလေးအဖြစ်ကျင်းပကလူတိုင်းတက်ရောက်ကြပြီးတော့အချိန်ကောင်းလေးတွေကိုပိုင်ဆိုင်ခဲ့ပါလေ။သူကသူတို့ကိုတခါတရံကြမ်းကြမ်းတတန်ဆက်ဆံခဲ့မိပေမဲ့သူ့ဘဝရဲ့အေးအတူပူအမျှအချိန်တွေမှာသူ့ဖက်ကရှိနေပေးတဲ့အတွက်အားလုံးကိုကျေးဇူးတင်နေခဲ့ပါလေ။သူကဆိုဖီးယားနဲ့သူလက်ထပ်တော့မဲ့တင်းကိုပြောပြလိုက်တဲ့အခါမှာတော့အားလုံးကလည်းဝမ်းတာကွန်ပျူတာလျာတဖက်မှာဆိုလည်းဒါဟာသူ့ရဲ့နောက်ဆုံးအချိန်ဖြစ်တဲ့အကြောင်းသိနေရတာကြောင့်တပြိုင်နက်တည်းမှာပဲဝမ်းနေခဲ့ရပါလေ။သူကဆိုဖီးယားအားသူ့ကို12နှစ်လလုံးစောင့်ရှောက်ပေးတဲ့အတွက်ကျေးဇူးတင်ကသူမကိုသူ့ဘဝရဲ့အချစ်လို့ခေါ်ထွင်လိုက်ပါလေ။ဆိုဖီးကသူ့ကိုနမ်းလိုက်ပြီးတော့အီတမ်ကလည်းတငယ်ချင်းနဲ့အားလုံးဘေးမှာရှိနေတဲ့အချိန်မှာတချင်းကိုဆိုရင်းနဲ့အဲ့ဒီညမှာပဲအဆုံးတတ်လိုက်ပါလေ။ကြည့်ရှုပေးကြပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါခင်ဗျာ။